ရှေးအခါကဂင်္ဂါမြစ်ကမ်းနားမှာအလွန်စိမ်းလန်းဆူပြည်တဲ့တောအုပ်ကြီးတစ်ခုရှိခဲ့ပါတယ်။အဲ့ဒီတောအုပ်ထဲမှာတော့နတ်တုတ်တာလိုချိုမြိန်လွန်းတဲ့အသီးတွေတီးတဲ့အလွန်ကြီးမားတဲ့တရက်ပင်ကြီးတစ်ပင်ရှိတဲ့ဒီတရက်ပင်ကြီးပေါ်မှာတော့မြောက်ပေါင်း8000ကိုအုပ်ချုပ်တဲ့စိတ်တက်မြင့်မြတ်ပြီးခန္ဓာကိုယ်ထွားကြိုင်းတဲ့ပညာရှိမြောက်မင်းကြီးဟာအေးချမ်းစွာနေထိုင်ပါတယ်။တနေ့မှာတော့အလွန်ထူးကဲတဲ့တရက်တီးတစ်လုံးဟာတစ်ပင်ပေါ်ကနေမြစ်ရည်ထဲကိုကျွေကျပြီးမျောပါသွားပါတော့တယ်။အဲ့ဒီတရက်တီးဟာမြစ်အောက်ပိုင်းမှာရေချိုးနေတဲ့ဗာရာဏသီမင်းကြီးရဲ့လက်ထဲကိုဆိုက်ဆိုက်မြိုက်မြိုက်ရောက်ရှိသွားခဲ့ပါတယ်။မင်းကြီးဟာအဲ့ဒီတရက်တီးကိုမြည်ဆန်းကြည့်လိုက်တဲ့အခါမှာတော့အရသာကအလွန်ထူးကဲလွန်းတာကြောင့်ဒီတရက်ပင်ဘယ်မှာလဲအခုချက်ချင်းရှာကြစမ်းလို့အမိန့်ပေးလိုက်ပါတော့တယ်။မကြခင်မှာပဲမင်းကြီးရဲ့စစ်တပ်ဟာမြောက်တွေနေထိုင်တဲ့တရက်ပင်ကြီးကိုရှာဖွေတွေ့ရှိသွားပါတယ်။မင်းကြီးကမြောက်တွေကိုအလွတ်မပေးဘဲအကုန်ဖမ်းဆီးတပ်ဖြတ်ဖို့ညအချိန်မှာမီးတုပ်တွေနဲ့ဝိုင်းထားလိုက်ကြတယ်။ဘေးကျက်နံကျက်ဖြစ်နေတဲ့မြောက်အုပ်ကြီးဟာတေဘေးကိုကြောက်လန့်တကြားအော်ဟစ်ငိုယိုနေကြပါတယ်။အဲ့ဒီအချိန်မှာမြောက်မင်းကအချင်းတို့မကြောက်ကြနဲ့ငါမှအားလုံးလွတ်မြောက်ဖို့နီးလန့်ရှိတယ်လို့အားပေးလိုက်ပါတယ်။မြောက်မင်းဟာကျိန်ရွယ်ပင်တစ်ပင်ကိုယူပြီးသူ့ရဲ့ခြေထောက်မှာမြဲမြံစွာချီနှောင်လိုက်ပါတယ်။ပြီးတော့မြစ်တစ်ဖက်ကမ်းကတစ်ပင်စီကိုအသက်ဆွန့်ပြီးအာကုံခုန်ကူးလိုက်ပါတော့တယ်။ကျိန်ရွယ်ပင်ကတူနေတာကြောင့်မြောက်မင်းဟာသူ့ခန္ဓာကိုယ်ကိုပါတရားအဖြစ်အသုံးပြုလိုက်ရပါတယ်။ကဲအမြန်ကူးကြတော့ငါကြောပေါ်ကနေနင်းပြီးတစ်ဖက်ကမ်းကိုအမြန်ပြေးကြလို့အော်ပြောလိုက်တယ်။မြောက်အပေါင်း8000ဟာမြောက်မင်းရဲ့ကြောကိုနင်းပြီးဘေးကင်းရာတစ်ဖက်ကမ်းကိုကူးသွားကြပါပြီ။မြောက်မင်းရဲ့ကြောပြင်တစ်ခုလုံးဟာတွေးချင်းချင်းหนีပြီးအလွန်နာကျင်နေရှာပါပြီ။အဲ့ဒီအချိန်မှာမြောက်အထဲမှာပါတဲ့ဒေဝဒတ်အလောင်းမြောက်ရုပ်ကတော့ဒါဟာမြောက်မင်းကိုတတ်ဖို့အခွင့်အရေးပဲလို့ရုပ်မာစွာတွေးလိုက်ပါတယ်။သူဟာတကိုင်းအမြင့်ကြီးပေါ်ကနေမြောက်မင်းရဲ့ကြောရိုးကျိုးသွားအောင်အရှိန်နဲ့ခုန်ချနင်းလိုက်ပါတော့တယ်။ဒီမြင်ကွင်းကိုအောက်ကနေစောင့်ကြည့်နေတဲ့ဗာရာဏသီမင်းကြီးဟာမိမိနောက်လိုက်တွေအတွက်အသက်ဆွတဲ့မြောက်မင်းရဲ့စိတ်ထားကိုအလွန်ကြည်ညိုသွားပါတယ်။မင်းကြီးကမြောက်မင်းကိုအတာအယာမြေပေါ်ချပေးပြီးကိုယ်တိုင်ပြုစုပေးခဲ့ပါတယ်။မြောက်မင်းကတေခါနီးအချိန်မှာမင်းကြီးကိုမျက်လုံးလေးတွေမိတ်တုံနဲ့မင်းကြီးတိုင်းပြည်ကိုအုပ်ချုပ်တဲ့အခါမိမိအကျိုးထက်ပြည်သူအကျိုးကိုအခုလိုပဲရှေ့တန်းတင်ပါလို့တိုးညင်တဲ့လေတံနဲ့ဆုံးမစကားပြောကြရင်ငြိမ်းချမ်းစွာအသက်ထွက်သွားခဲ့ပါတယ်။ဗာရာဏသီမင်းကြီးဟာမြောက်မင်းကိုကောင်းမွန်စွာတကြိုပေးခဲ့ပြီးသူကိုယ်တိုင်လည်းမြောက်မင်းရဲ့ဆုံးမစကားအတိုင်းတိုင်းပြည်ကိုတရားသဖြင့်အုပ်ချုပ်ခဲ့ပါတယ်။ဒီပုံမြင်လေးရဲ့သင်ခန်းစာကတော့စစ်မှန်တဲ့ခေါင်းဆောင်ဆိုတာဘေးအန္တရာယ်ကြုံလာချိန်မှာနောက်လိုက်တွေကိုအကာအကွယ်ပေးပြီးမိမိကိုယ်တိုင်တာဝန်ယူဆွလုံးဝင်သူဖြစ်ရပါမယ်။ရုံမာတဲ့စိတ်ထားရှိသူကတော့ကျေးဇူးရှင်အပေါ်မှာတောင်ဒုက္ခပေးတတ်ပေမဲ့နောက်ဆုံးမှာတော့အများရဲ့ကဲ့ရဲ့ခြင်းကိုသာရရှိမှာဖြစ်ပါတယ်။